မင်္ဂလာပါရှင်အတစ် news channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်နောက်ဆုံးရသတင်းတွေကတော့ဆေးဥစုရဲ့ထပ်ပြဟောင်းမဲပြပစိုးတွေ့ဆုံဆွေးနွေးရေးကိုလက်မခံမယ်တိုင်းမြေတဲ့အတွင်တရံတဲ့ system တဲ့ကို KNU ကဥတီသွားနေပြီဆိုတဲ့သတင်းကြောင့်အပထမဆုံးသတင်းတစ်ပုဒ်လေးနဲ့တင်ဆက်ပေးမှာဖြစ်ပါတယ်ဂျပန်ဆေးဥစုရဲ့သွေးခွဲအုပ်ချုပ်ရေးနဲ့အယောင်ပြစီစဲညီနိုင်ရေးထပ်ပြဟောင်းနဲ့မဲပြပစိုးကိုလက်မခံမယ်တိုင်းပြည်တွင်အတွင်တရံတဲ့ system တစ်ကို KNU ကဥတီသွားနေပြီဖြစ်ကြောင်းခင်မျိုးသားစီယုံဘိုးလုံးမှုဆောင်ဘရိုစောဒါနီကရန်ကုန်ခေတ်သတင်းဌာနထံသို့ပြောကြားပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG နှင့်အမျိုးသားညီညွတ်ရေးတိုင်းပြည်ငံကောင်စီ NUCC တို့ Augusta 6ရက်နေ့ဘူးတွေထုတ်ပြန်လိုက်တယ်။မျိုးဥတော်လည်းရာအာနာချင်းစနစ်ရှင်းသန့်စေမယ့်အဆိုသူပြောင်းလဲမဟုတ်ပဲ Federal ပြည်ထောင်စုတည်ဆောက်ရေးဖြစ်သည့်ဆိုသောကြေညာချက်ဟာKNU ရဲ့ရတူချက်နဲ့ထပ်တူကြကြောင်းဘရိုစောဒါနီကပြောဆိုပါရယ် NUG နဲ့ NUCC ထုတ်ပြန်ချက်နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်တို့ရတီချက်ခိုင်းမာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်ကစပြောရမလဲဆိုရင်ပြီးခဲ့တဲ့ကျွန်တော်တို့ဖြတ်သန်းမှုတွေ့ကြုံရကျွန်တော်တို့ကနိုင်ငံရေးနဲ့ပတ်သက်ပြီးအခက်အခဲချက်တဲတွေတွေ့ကြုံလာရပြီဆိုရင်စေအောင်စုဘက်ကသူတို့အမြဲတမ်းပဲမယိုးနိုင်တဲ့ဓာတ်ပြောင်းကိုပြန်ဝင်ပြီးတော့ဖွင့်နေကြတယ်ကျွန်တော်တို့မဟာဗျူဟာကတော့ရှင်နေဆရာနာရှင်ဘေရနာရှင်စနစ်မျိုးကိုမဆိုကျွန်တော်တို့တိုင်းပြည်ကရှင်ထုတ်ရမယ်။ဘာဖြစ်လို့လဲဆိုတော့အုပ်ချုပ်သူဆိုရတပွဲကိုပဲပြောင်းလဲနိုင်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့တွေ့ကြုံနေရတဲ့တိုင်းပြည်နေထားကနောက်ထပ်အာဏာရှင်တွေပေါ်ပြီးရင်ပေါ်ပြီးတပွဲပြီးတပွဲမဆုံးနိုင်တဲ့တန်တရားကြီးကိုလဲနေတာဖြစ်တယ်လို့ဘရိုစောဒါနီကပြောကြားပါရယ်။ဂျမက်စစ်တာနှစ်ပေါင်း60ကျော်80နီးပါးတွေ့ဆုံဆွေးနွေးရေးဟုပြောဆိုလာတော့လေနောက်ဆုံးတွင်လက်နက်ကိုင်းဖြည့်ခြင်းခြင်းနှင့်အာဏာသိမ်းခြင်းတို့နဲ့သာဆုံးသက်ကြောင်းဒါကြောင့်စစ်မှန်တဲ့တွေ့ဆုံဆွေးနွေးရေးဖြစ်ပေါ်ရမှာအချက်လေးချက်မရှိဘဲမဖြစ်နိုင်ကြောင်း၎င်းကရှင်းပြပါရယ်နိုင်ငံတကာအတိုင်းဝိုင်းနဲ့ကမ္ဘာအတိုင်းဝိုင်းကတောင်းဆိုနေတဲ့တွေ့ဆုံဆွေးနွေးရေးဆိုတာကျွန်တော်တို့ဘယ်တော့မှမငြင်းဘူးသို့တော်လည်းပဲပြီးခဲ့တဲ့တွေ့ကြုံတွေကသွန်သင်လာခဲ့တဲ့ပုံမှာတော့တွေ့ဆုံဆွေးနွေးပွဲဆိုတာပုံစံတစ်မျိုးနဲ့လုပ်ရမှာသေးကြတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့ဒီကအပြင်ခေအမျိုးသားစည်းရုံးရည်တည်ချက်ကတွေးဆောင်ဆွေးနွေးပွဲဆိုတာမငင်ဘူးဒါပေမဲ့ဖြစ်ပေါ်လာမဲ့တွေးဆောင်ဆွေးနွေးပွဲဆိုတာကဒီချက်လေးချက်ကိုညင်ပယ်လို့မရဘူးဒါကိုလက်ခံရမှာဖြစ်တယ်လို့ဘရိုစောဒါနီကရှင်းပြပါတယ် KNU ကတောင်းဆိုတဲ့ချက်လေးချက်မှာနံပါတ်၁စစ်တပ်အနေနဲ့နိုင်ငံရေးမှာဆုံးသွားပြီကာဝေးတာဝန်ထမ်းဆောင်ကရတအားချုပ်မှုအောက်တွင်ရှိရမှာဖြစ်ကြောင်း၎င်းကပြောကြားပါတယ်ဒီချက်ကစစ်တပ်ကနိုင်ငံရေးကဆုံးသွားပြီးတော့ကျွန်တော်တို့တိုင်းပြည်မှာရှိလာမယ်စစ်တပ်ပဲပြောပြောကာဝေးဖွဲ့စည်းကပဲပြောပြောကျွန်တော်တို့ပြည်ပရန်ကားတွေလိုချမ်းနေဟာကိုလုံးဝကင်းစင်ရပြီးတော့ကျွန်တော်တို့တွေ့ပြောင်းပြီးတော့ကျွန်တော်တို့ပြည်ထောင်စုတစ်ခုလုံးကိုကာဝေးပေးမယ်ပြည်ထောင်စုတက်မတော်ဖြစ်သွားဖို့ UTP လုပ်သွားမယ်ဒီတက်မတော်ကလည်းရတအောင်ချုပ်မှုအောင်မှရှိရမယ်ဒါကတေချဲဦးတကားရှင်းပြပါရယ်ဒုတိယချက်အနေနဲ့စစ်တပ်ကတပ်ဖြတ်ခဲ့တဲ့လူထုပေါ်ရက်ဆက်တပ်ဖြတ်မှုများကိုပြင်းငိမ့်မရပဲပြည်မှုအလုံးအတွက်တာဝန်ယူတာဝန်ခံရမှဖြစ်ကြောင်းရင်းထွက်လဲတရားမျှတမှုလုပ်ဆောင်မှဖြစ်ကစစ်တပ်ကလည်းလက်ခံရမှာဖြစ်ကြောင်း၎င်းကဆိုပါရယ်တတိယချက်အနေနဲ့မြန်မာနိုင်ငံကို Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေတည်နဲ့ရှေ့ဆက်သွားမှာဖြစ်ပြီးရင်းချက်ကိုစစ်တပ်ကလက်ခံရမှာဖြစ်ကြောင်း၎င်းကဆိုပါရယ်ကျွန်တော်တို့ဒီထောင်မဲ့အတိုင်းပြည်ဟာဘယ်တော့မှ2008လို့စေအောင်စုကိုအာဏာဆက်ပေးပြီးတော့ဆရာနာရှင်စနစ်ကိုတတ်ဆိုးရှင်မဲ့ဟာမျိုးကိုမဖြစ်စေဘဲကျွန်တော်တို့လုံးဝပျောက်ကင်းပြီးကျွန်တော်တို့အတိုင်းပြည်ကို Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေတည်နဲ့သွားရမှာကိုလုံးဝလက်ခံရမှာဖြစ်တယ်လို့ဘရိုစောဒါနီကရှင်းပြပါရယ်။နံပါတ်၄ချက်အနေနဲ့မြန်မာနိုင်ငံရဲ့ဖြစ်စဉ်များတွင်အထူးသဖြင့်တွေးဆောင်ဆွေးနွေးပွဲတွင်နိုင်ငံတကာကပါဝင်ပတ်သက်ရမှာဖြစ်ကြောင်း၎င်းကထောက်ပြပါရယ်။နောက်ဆုံးချက်ကတော့ဗျ။ကျွန်တော်တို့ပြည်ထောင်စုကိုတည်ဆောက်ပြီးဆိုတော့တည်ဆောက်ရမယ့်ဆင်တွေများကြီးရှိတယ်။အချိန်ယူရမှာလည်းဖြစ်တယ်။ဒီအရွေကကျွန်တော်တို့တကယ်ကိုဆွေးနွေးပွဲတွေများကြီးလိုအပ်တယ်။ဒီဆွေးနွေးပွဲကတော့ကျွန်တော်တို့ရှင်းနေဗျ။ကျွန်တော်တို့တောက်လျှောက်ပြောနေတယ်။ကျွန်တော်တို့အတွေ့အကြုံရတော့နိုင်ငံတကာမပါဝင်ပေးနေတော့ဒီလူတွေနဲ့စကားပြောရတာကျွန်တော်တို့အတွေ့အကြုံမှမရေမတွက်နိုင်အောင်ဖြစ်နေတော့ကျွန်တော်တို့ဒါကနိုင်ငံတကာပါဝင်ပတ်သက်မှုဖြစ်တည်လာရမယ်ပါဝင်ရမယ်အဲ့ဒါမှလုံခြုံစိတ်ချရတဲ့တွေ့ဆုံဆွေးနွေးပွဲတွေဖြစ်လာမှဖြစ်တယ်အဲ့ဒါတွေမရှိဘဲနဲ့ဘယ်လိုမှလက်ခံလို့မရဘူးဒါကြောင့်မို့ကျွန်တော်တို့ဘယ်တော့မှနောက်ပြန်မလဲဘူးဆရာနာရှင်စနစ်နဲ့ဘယ်အာနာရှင်စနစ်မစိုးချုပ်ငိမ့်ပြီးတော့ကျွန်တော်တို့ဒိုင်းမီကိုအသွင်သဏ္ဍာန်တည်းအသည့်စစ်တမ်းချိန်ဆိုတဲ့အဲ့ဒီကိစ္စနဲ့ပဲ UTP လှူဆောင်သွားမယ်ဆိုတာပြောရဲပါတယ်လို့ဘရိုစောဒါနီကရှင်းပြပါတယ်။စေအောင်စုအနေနဲ့သွေးခွဲလန့်စင်မြင့်တိုင်းသားလက်နက်ကိုင်ဖွဲ့များကိုခေါ်ယူတွေ့ဆုံလို့ရှိပြီးတနက်တန်တိတ်ပြီးရောအခွင့်အရေးများပေးလို့ရှိကြောင်းရင်းသွေးခွင့်ရေးပေးမှုများရခင်ဆရာနာရှင်ရဲ့မဲပြပစိုးလန့်စင်သားဖြစ်ပြီးလုံးဝဆက်ကျင်လက်မခံကြောင်းလကားဆိုပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့လုံနေကြမဲပြပစိုးပြန်ပြီးတော့
အခါတရားဝင်နေကြတဲ့အတိုင်းဟိုးဖွဲခေါ်တွေ့လာဒီဖွဲကိုခေါ်တွေ့ပြီးတော့ဟိုနာပေးမယ်ဒီနာပေးမယ်ခင်ဗျားတို့တနက်တန်တရင်ပြီးရောဆိုတဲ့အချိုးမျိုးတွေနဲ့လေကျွန်တော်တို့ရီမန်ချန်နယ်ကလုံးဝကိုကွယ်ပြားနေပါတယ်အဲ့ဒါကျွန်တော်တို့ဘုံရီမန်ချန်နယ်လေးဆန့်ကျင်နေတယ်အဲ့ဒါကိုလည်းလုံးဝလက်ခံနိုင်စရာအကြောင်းမရှိဘူးဘယ်ကိုပိုင်အုပ်ချုပ်ခွင့်ဟိုနယ်မြေလေးချမ်းပေးလိုက်ဒီနယ်မြေလေးချမ်းပေးလိုက်ကျွန်တော်တို့ရီမန်ချန်နယ်ဖီလာဆန့်ကျင်နေလို့ပြောစရာကိုမလိုတော့အဲ့ဒါကြောင့်မို့လို့ကျွန်တော်ပြောချင်တယ်ဒီလိုတစ်ပြောင်းတွေထကားမကောင်းတဲ့ညင်ဆိုးတွေနဲ့လုံနေတော့ကျွန်တော်တို့ဘယ်လိုမှလက်ခံနိုင်စရာအကြောင်းမရှိတော့ဘူးကျွန်တော်တို့ပြက်ပြက်သားသားညင်ပေပါတယ်လို့ဘရိုဆော်ဒါနီကရှင်းလင်းပြောဆိုထားပါတယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းအားကတော့ဘူးတလီမျိုးမဦးသက်မိသက်ဦးစင်းမူပါဝင်ဝင်းနဲ့ဆက်ရှိဦးထမနေဦးဘာခဘာခထိန်းသိမ်းထားတဲ့သတင်းချောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်စကိုင်းတိုင်းဘူးတလီမျိုးမိသက်ဦးစင်းဌာနဦးစင်းမူပါဝင်ဝင်းနဲ့ဆက်ရှိဦးထမနေဦးမျိုးနယ်ပြည်သူ့ကောင်ဝေးတပ်ဖွဲ့ပါကပါကဖမ်းဆီးထိန်းသိမ်းလိုက်ပါတယ်ဘူးတလီမျိုးမိသက်ဦးစင်းဌာနရုံးယမန်နေ့ဩဂတ်စတာ9ရက်ညနေ 3:15 မိနစ်ခန့်တွင်မျိုးနယ်ပြည်သူ့ကောင်ဝေးတပ်ဖွဲ့နှင့်ဒေသကောင်ဝေးတပ်ဖွဲ့များဝင်ရောက်ပြီးနမ်စီဒီယန်ဝင်းနဲ့များနယ်မိသားစုဝင်ဆက်ရှိဦးကိုဖမ်းဆီးထိန်းသိမ်းလိုက်ခြင်းလို့သတင်းရရှိပါတယ်အားလုံး20ကျော်တွင်နှစ်ယောက်ခွဲထွက်ပြေးသွားတယ်ဂျန်နေသူတွေကစီဒီယန်လုံမဲဆိုပြီးလိုက်လာခဲ့တယ်အခုလွတ်မြောက်နေမျိုးကိုပို့ပြီးပါပြီလို့ပြည်သူ့ကောင်ဝေးရဲဘော်တအုပ်ကပြောကြားပါရယ်ထွက်ပြေးသွားသူနှုတ်ကိုလိုင်လံဖမ်းဆီးခြင်းမပြုလို့ပဲတမင်လွတ်ပေးလိုက်ခြင်းလို့ဆိုပါရယ်သူတို့မှာလက်နက်မပါတဲ့အတွက်ကျွန်တော်တို့ပြစ်မဖမ်းတာပါလို့ကောင်ဝေးရဲဘော်တအုပ်ကပြောကြားပါရယ်ဘူးတလီမျိုးမိသက်ဦးစီမှုဝန်ထမ်း73ဦးမိသားစုဝင်အချို့ပါဝင်18ဦးထိန်းသိမ်းခဲ့ခြင်းလို့သတင်းရရှိပါရယ်ထို့ပြင်မိသက်ဦးစီဌာနရုံးမှမိသက်ကား2စီးကိုလည်းကောင်ဝေးတပ်ဖွဲ့များယူဆောင်ခဲ့ကြပြီးကာယောလူများကိုပါလုံခြုံတဲ့နေရာကိုပို့ဆောင်ပြီးဖြစ်ကြောင်းသိရပါတယ်။အသေးစိတ်ရှင်းလေးကိုတည်ရှိနိုင်ရန်ဘူးတလီမျိုးနယ်ပြည်သူ့ကောင်ဝေးတပ်ဖွဲ့တန်းဖုန်းဆက်သွယ်မေးမြန်းရာလက်တလုံးတွင်အဆက်သွယ်များသည်ပြီ။ယနေ့ဩဂတ်စတာ၈ရက်နေ့တွင်စစ်ကောင်စီရဟ90ခန်းကဘူးတလီမျိုးနီးပတ်ဝန်းကျင်ကြီးရွာမြောင်စီကြောင်းတို့ဝင်ရောက်နေတယ်လို့ဒေသကာကွယ်ရေးဘော်များကပြောကြားထားတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းအားကတော့ပလဲမြို့နယ်တိုက်ပွဲစကောင်းစီလေးချောင်းကနေတိုက်ခိုက်နေတဲ့သတင်းကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်တွင်ရှင်းနေတဲ့နယ်ပိုင်းကဖြစ်ပေါ်တဲ့တိုက်ပွဲတွင်ပိမိနေတဲ့စကောင်းစီစေချောင်းကိုခဲထုံတိုင်းတွင်လေးချောင်းသုံးမြို့တိုက်ခိုက်ခဲ့ပါတယ်။ပလဲမြို့နယ်ကျင်းနေကြီးရွာနေတွင်စကောင်းစီတက်စေချောင်းဒေသရင်းစီပြည်သူကာဝေးမမေတပ်ဖွဲ့များကရှင်းနေဩဂတ်စ9ရက်နေ့နနက်10:00ခွဲကတည်းကပိတ်ဆို့တိုက်ခိုက်ခဲ့ရာစကောင်းစီကလေးချောင်းသုံးမြို့ထုံမြန်ခဲ့ခြင်းဖြစ်ပါတယ်။ပလဲနေရောက်နေတဲ့စေကြောင့်မုံရွာနာမခါကိုပြန်ဆိုဖို့ဇီးပြုံကုံရွာကိုရောက်လာတယ်။အဲ့ဒါကိုဖွဲ့ပေါင်းစုံကပိတ်ထားတော့လေကြောင်းဖြစ်ကူခေါ်တာဆက်တနက်နဲ့ပတ်ပစ်သွားတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ခေါင်းဆောင်ဦးစောထက်ကပြောကြားပါရယ်။မြေပြင်တိုင်းပွဲဟာ45မိနစ်ခန့်ကြာခဲ့ပြီးစစ်ကောင်စီဘက်မှထိခိုက်မှုကိုမသိရသေးသလိုလေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်မှုမရှိခဲ့ကြောင်းလည်းဦးစောထက်ကပြောကြားပါရယ်။စစ်ကောင်စီစေကြောင့်ဂျင်းညံနေတွင်ဂျင်းနေကြကြီးဝဝင်ရောက်နေကြောင်းသတင်းရရှိပါရယ်။ထို့ပြင်ကျေးရွာတွင်မှနေများမိချိုဖြစ်စည်းနေပြီးတနက်ဖြန်ရန်တန်ပစ်ခတ်နေ၍ပြည်သူများသတိပြုချပါရန်ပြည်တော်စုလူမျိုးရေးတဲဦးကထုတ်ပြန်ထားတာပဲဖြစ်ပါရဲ့ရှင်။သတင်းတင်ဆက်မှုကိုခေတ္တခဏရန်နာဝင်ပြုပါရှင်။နောက်ဆုံးရသတင်းတွေကိုချိန်နဲ့တပြေးညီတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ channel လေးကိုဆောင်မြောကြည့်ရှုနာဆင်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တရားရှင်စီကိုလည်းကျေးဇူးတူဝင်တင်ရှိပါရဲ့ရှင်။